ရကိုမဖြစ်စေခြင်းတလဲလို့အဲမေးတဲ့မေးခွန်းအပေါ်မှာဖြစ်စေခြင်းတာကတော့အများကြီးပေါ့ဗျာဒါပေမဲ့ကျွန်တော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှာကချထားတဲ့မူဝါဒအတိုင်းပြည်တွင်းငြိမ်းချမ်းရေးမျိုးသားပြန်လည်တည်မြဲရေးအခြေခံဥပဒေပြုပြင်ရေးမူဝါဒတွေရှိတဲ့အတွက်ကြောင့်ကျွန်တော်ကတော့တရားဥပဒေစိုးမိုးရေးနဲ့ပြည်တွင်းငြိမ်းချမ်းရေးကိုတော့အများဆုံးရခြင်းနဲ့ဗျာတို့ရှိရဲ့ဒီဆန်ဆိုင်တဲ့တောင်သူတွေကိုဒုက္ခပေးနေတာတွေတင်းဖိလျာမြေတွေကိုတင်းဖိလျာမြေတွေဒီဖန်စီတောင်သူတွေကိုအများဆုံးပြန်လဲလွတ်စေရမှာတယ်ဒီတင်းဖိကလျာမြေတွေကိုလည်းအားလုံးမကြံပြန်လဲပေးရစေလိုပါတယ်အဲဒီရတော့ဒီစေသာပပျောက်ရေးဆိုတဲ့ကဏ္ဍမှာလည်းစေသာတွေအောက်ခြေကိုပြေချလေးလာတွင်းဆင်းပြီးတော့မှလေးလာပြီးတော့မှအဲဒီဝေဘာတုံးတက်ပြီးတော့မှအမှန်တကယ်စေသာပပျောက်ရေးဆိုတာလဲပျောက်သွားအောင်လုပ်ပြီးစီလိုပါလေ။ဟိုနှစ်တက်မှာစူဝတ်တိကိုလုပ်စေချင်တာတော့ခုထောင်ထဲမှာနိုင်ငံရေးအကျဉ်းသားတွေလုံးဝမရှိသေးတော့ဘူး။ချန်ရှိနေတဲ့အကျဉ်းသားတွေအများဆုံးလုပ်ပြီးဖို့ဒါဓမ္မထက်နေတောင်းဆိုချင်ပါလေ။နောက်ပြီးတော့မှပုံမှန်78တို့ပုံမှန်78လိုမျိုးမတရားတင်အုပ်ဒီလိုမျိုးပါတာပြီးခုလောဆယ်မှာရှိတဲ့တော့ဒုတိယချက်တွေပြည်သူငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုအနံ့ဆုံးကောင်းတဲ့ပေါ်ဆောင်ရွက်စီချင်ပါတယ်နောက်တတိယချက်တွေကပညာရေးနဲ့ကျန်းမာရေးပညာရေးနဲ့ကျန်းမာရေးရလို့ရှိရင်တော့ဒါနိုင်ငံတကာမှာဘယ်လိုမှနိုင်ငံတကာမှာပြောတဲ့ဒီအာဆီယံဆယ်နိုင်ငံမှာတော့မမီတဲ့ပညာရေးကိုအနံ့ဆုံးပြည်ကြောင်းရစီချင်ပါဆူဆူလမြေဒီအခုတက်လာတဲ့အစိုးရကြီးစီဘူးကျွန်တော်နိုင်ငံအနေနဲ့ပြင်းသားတယောက်အနေနဲ့တောင်းဆိုရမယ်ဆိုလို့ရှိရင်ဒီတိန့်ထိကလေယာမြေတွေယာမြေတွေဗမာပြည်တစ်ပြည်လုံးရှိတိန့်ထိကလေယာမြေတွေကိုအားလုံးပြန်လည်ပေးရစီခြင်းပါတယ်ပေးရစီလိုပါတယ်ပြီးတော့ဖန်စီကတောင်သူလေသမားတွေကိုလည်းထောင်ထဲမှာရှိသေးလို့ရှိရင်ပြန်လည်လွတ်ပေးစီလိုပါတယ်နောက်ဆုံးကျွန်တော်နိုင်ငံကြီးမှာတရားဥပဒေစိုးမိုးရေးပြက်ပြားနဲ့တော်တော်ကြာခဲ့ပြီပြည်တွင်းစစ်တွေဖြစ်ခဲ့တာနှစ်ပေါင်း60ကျော်ကြာခဲ့ပြီအဲ့တော့အဲ့ဒီနှစ်ခုအဓိကဖြစ်ပြီးပြီဆိုရင်တော့တိုင်းပြည်ကိုရှေ့ဆက်သွားလို့ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဘာကြောင့်လဲဆိုတော့အမေစုရဲ့အစိုးရကလည်းအိမ်စစ်ကိုစားဆောက်ရတာမဟုတ်ဘဲနဲ့အိမ်အိုအိမ်ပြက်အိမ်ဟောင်းကြီးကိုပြုပြင်ရတာဖြစ်တယ်ပြောသူ့အတွက်လည်းအင်မတန်ခက်ခဲတဲ့တစ်ကြောင်ကျွန်တော်တို့ပြည်သူလူထုဒီကိုယ်တိုင်အမေစုပြောသလိုပဲပါဝင်ကူညီမှသာလျှင်ကျွန်တော်တို့လိုချင်တဲ့အဖြေကိုရမယ်လို့ကျွန်တော်တို့ပဲပြောချင်ပါတယ်